Jesus, Shim, Ega, Mahapanita, Mogo, Siaro, Piaji, Mandali, Mew, which is sweet, my own body. Nasekoni, Nala, Chausegu, Nenai, Hoja, Sumaro, Muato, Titi, Kilita, Tayan, Tiaro. A fair vidicala, Lagari, the Lumine, Lulimadi, Bachu, Rono, Melish, and Lumaga. Maunega, Labi, Maunga, Ne, Maunga, Tuari, Sura, Shamwa. Lulimara, Maunga, Lara, Ver, Linda, Mana, Ne, Tuayado. Sudem, Ne, Zelundi, Chame, Lin, Sura, Nebam, Bep, Yanyapa. Nebam, Raya, Duare, Sero, O, Alaven, Dunyada, and Name, Dulu, a Yaujaro, Chana, Duare, Sura, Machayam. Very young China Valley Malay, made a catcher at Garamari. Mega Vyama Seria, Jen, you make a Majen. Lule Magara, Mega Vyama Seria, Jen, Jen, Edwe, Linda Mandira, David, the Chaya of Pirigala, Limited and Nibam Beto, Toka Dane and Nibam, Kilita, Honda, Jane and Nibam, Dibeto, Yawk, what is that? Vyama Seria is a goe. Yamasriya is a good daddy, Sura Garamari, divide up Senator. Yamasriya, Sura, Baba Lim, Little Middle. Mega Yamasriya, look the Gracia Ponited, where? Oh, Majin Sudi. Majin Sura, Madima Solo, Punya, Shen and Bioalu Shen, Tamarichi, hello. Majin Balu, Tamarichi, hello, look, Mataro, oh, Davian, Tamarichi, look, Loma, well. ဘုရားရေကရမရေကပဲဆုံးဖြတ်ချက်ချက်ကြတာမှန်ပါတယ်တမရီတိလုံလုံဟေးဒါမှလူလိမ္မာချက်မဟာဆိုတာတော့ရှင်းပါတယ်တမရီတိကငါမျိုးတောင်ရှိပြီဒီကလာနေပြန်တော့ကိုကတော့ဥက္ကမောင်တို့ဒါမဝေဖန်လည်းမဖြစ်သေးပြန်မှန်ပါဗျာမေကပြန်မှာစရိယာကျင့်ဟာတမရီတိအလုံးတမရီတိဖြစ်ပေါ်လာအောင်ကျင့်တယ်အလုံးအဲ့ဒီတမရီတိမနေ့ကဟောခဲ့ ကြရမလို့ဘယ်နှပါးပြရသည်လို့ဆိုရဲဆယ်ရှင်းပြီးဒီကလာနေတော့ဒီငါးပါးကပဲငါးပါးထဲမှာလဲဘယ်ဟာကပွားများမယ်အလုတ်ဘယ်ဟာကလုတ်ရုံတိုင်းနဲ့ပြီးတဲ့အလုတ်ဘယ်ဟာကပွားများမယ်အလုတ်ဆိုရဲဥစ္စာကလဲဘယ်ဟာကဘယ်လိုအကျိုးပေးတယ်ဆိုတာကိုလဲဟိုဟာတို့တကယ်သိတို့အသိကိုအရေးကြီးတယ်ဟုတ်ပါဘူး။ကောင်းပြီဒါဖြင့်ရှင်းစွာ အနေကပဲခက်ကျင်းစရတာပေါ့ကမ္မတ္တတသမာဓိတိ၁နံပါးဇာနသမာဓိတိ၂နံပါးလို့မှတ်ထားတာပေါ့ကောင်းပြီတဲ့ဝိပဿနာသမာဓိတိကသမာဓိပါဘုရားမေဃသမာဓိတိသမာဓိပါဘုရားဖလသမာဓိတိသမာဓိပါဘုရားအဲ့ဒီကဲတော့တဲ့သမာဓိတိကငါမျိုးတောင်ရှိနေတော့လေ မဂ္ဂဗျမစရိယအကျင့်လို့ဆိုပြန်တော့ဩသမာဓိရှိအလုတ်တော့မှန်ပါရဲ့မဂ္ဂဗျမစရိယအကျင့်ဆိုတာသမာဓိရှိအလုတ်ပဲဒီတဲမှာသမာဓိရှိအစစ်ကဝေဖန်လိုက်တဲ့အခါမှာသာသနာတွင်သာသနာပလည်းဥပအောင်တို့ဝေဖန်ရလိမ့်မယ်ဥပါပါဘုရားဝေဖန်မှတ်တော်မှန်ပါပါအဲ့ဒီကဲတော့ဝေဖန်တဲ့အခါကျတော့ကမ္မတက္ကဒသမာဓိရှိဆိုတာကောင်းတာလို့ကောင်းကျိုးပေး မကောင်းတဲ့လူကြီးတွေလို့ရင်မကောင်းဘူး။အော်ဒါလောက်လည်းသိတယ်ညာဟာလည်းသမာဓိရှိတော့ဖြစ်ပါရဲ့။သမာဓိရှိတော့ဖြစ်ပါတယ်တရားဓမ္မတို့။မှန်ပါဘူး။သမာဓိရှိပင်ဖြစ်냐ဆိုလဲသူဟာတရားဓမ္မတွေတဏ္ဍာမှာကိန်းအောင်ပြီးဒီကလာသမာဓိရှိသူကိန်းတဲ့ခိုက်တံသမာဓိရှိတော့ဖြစ်ပါရဲ့။ဖြစ်ပင်ဖြစ်냐ဆိုတာတရားဓမ္မတို့ဒုက္ခဘုံမှာကျွတ်စေသလားမကျွတ်စေဘူးလားဆိုတဲ့ဥစ္စာကိုလ
Lora, Pinu, Adamari, Menega, Biogare, Dain, Boga, somebody, Boy, Pism, Boga, somebody, she will say, you're not a Naboa Pism. Dava to Daddy, she. And who do the Gracia of Penny? All I am Boga, somebody, Boga, somebody, Lago. Come out there, the Maritiga, two pins, nine door. Oh, Daddy, Tanavan, eh? Deal of your loom, Messule. Lola loom, these are a loom, Messule, yard, it's a little shameful.
ကျမပါဗျာ။ အပြင် ဒါရမ်းနေလဲဥက္ကမောင်တို့အာကိုလောက်ပလားလို့ခံမေးလိုက်။အာကိုလောက်ပလား။မကိုလိုက်သေးဘောကသံပတ္တိဘောကသံပတ္တိဆိုတာသံပတ္တိမထည့်ရတဲ့စဉ်းလေးစဉ်းစားကြည့်တော့ဘောကပြည့်စရာဇာတိဆိုတဲ့အတိုင်းဒုက္ခသစ္စာတော့မလို့သေးပါဘူးပေါ့။မလို့ပါဘူး။မလို့သေးတော့ကို အဲဒါကနာပါလည်းရှိတယ်တရားပဲလို့ဖွင့်လိုက်တာပေါ့ဗျာ။နောက်တခါဒုတိယနှစ်နံပါတ်ကြတော့ကိုတဲ့ဇာနသမာဓိလို့ဆိုတော့ကြောင့်။ဟောဇန်တရားတွေကိုဘသူဘသူရာကိုအာဘောနဲ့ရှင်းပြပေးဒီကလာနေလေဇန်လို့ကိုပွားများပေးဒီကလာနေနေလာလေသမာဓိတော့သမာဓိပါပဲတဲ့ဇံပေါ်မှာသမာဓိ ဇန်နဲ့ရှင်နဲ့သမာဓိဖြစ်ပြီးဒီကလာနေတော့သူကလည်းယူပါအယူပါဘုံမဲ့ကျိုးပေးပြန်တော့အဲဇာတိဇရာမရဏလွတ်ပါရလားလို့မေးမနဲ့ဖြစ်ပြန်လွတ်ပါဘူးဗျာဒါပြန်သူလည်းသာနာပါသမာဓိဖြစ်ပဲမှိုက်တယ်မှန်ပါဗျာဘယ်လိုရှိတော့နမျိုးရှိပြီးဒီကလာသွားတော့ဟောဒီနှစ်ခုကဖြင့်အင်းငါးခုနဲ့ဇာလို့ရှိရင်ဖြင့်ရုံညံတယ်ဆိုတဲ့ဥစ္စာ ဘုရားဗာဒမြန်မာလူမျိုးမှာတော့မှတ်ထားကြပေါ့။ဟုတ်ပါဘူး။တို့တော့တပါတော့ပါတာမှာတော့ဒါလောက်တောင်မှမရှိတော့ဥပဝင်ရဲ့ခက်ကြီးပါလားနော်။ဟုတ်ပါဘူး။ကဲဒါဖြင့်သုံးနံပါတ်ကဘာသမာဓိရှိတယ်တရားဓမ္မ။အဲဝိပဿနာသမာဓိရှိ။ဝိပဿနာသမာဓိရှိကတော့တရားဓမ္မတွေတစ်ခါတည်းဆက်လို့ပြောလို့ရှိရင်ဖြင့်နိဗ္ဗာန်တိုင်တိုင်ကျူးပေးနိုင်တယ်။ဟုတ်ပါဘူး။အော်နိဗ္ဗာန်ကျူးပေးတယ်နိ
ตนานิยรณนิพพานะฉะโซจังอ๋อตมุริยะเทศนะทุกขเทศนะชุบกะบาล่ะดาเพียงตมุริยะเทศนะชุบเลยเอจันทะครับทุกขเทศนะชุบเลยเอจันทะอ๋อดาเพียงตันติทุกขရှိတယ်นิพพานတိုင်တိုင်အကျိုးပဲနိုင်တာကဖြင့်ဥပဒနာတမာဓိဋ္ဌိပဲလို့အားလုံးဒီကရမတွေမှတ်ထားကြပါဘုရားဒါဖြင့်ဥပဒနာတမာဓိဋ္ဌိဟာအချူရင်ရှိတယ်ဆိုတာကိုဒီကရမတွေ ဒီခေတ်ဒီကဘုလိုကြုံတဲ့အခါမှာဖြင့်လက်မလွတ်တန်းကျိုးစားရမယ်။ရှင်းပြီနော်။ရှင်းပါပြီ။ဘယ်တမာရိဋ္ဌိကျိုးစား။ဥပဒနာတမာရိဋ္ဌိကျိုးစားပြီးရှင်းမှဖြင့်နောက်ကမဂ္ဂတမာရိဋ္ဌိလာပါလိမ့်မယ်။မဂ္ဂတမာရိဋ္ဌိလာပြီးဆိုတော့မဉ္ဇဏ်တန်းပါတဲ့တမာရိဋ္ဌိဖြစ်လေတော့ကြောင့်ခမောင်ရေဝတ်ဒီဒုက္ခကိုကြည့်ကိုဖြတ်နိုင်ပါလေ။မှန်ပါပါ။ ဒုက္ခဘောကိုဖြတ်နိုင်တယ်ဆိုတော့သမုဒိယမချုပ်ဘူးလားဗျာချုပ်ပါတယ်အဲသမုဒိယချုပ်တဲ့ကိလေသာဘောပြတ်လို့ကမ္မဘောပြတ်ဥပါကဘောမလားဩမဲ့ရတယ်ဆိုရင်ဘောပြတ်ပါလားဆိုတာမှတ်ထားကြမှန်ပါဘုရားဘုရားသမဂတိဆိုတာကတော့ဘောပြယံငါကဘူးနောက်ပြိဿရေကိုမလာတာပဲရှိပြိဿရေကြောင့်တမ်းနေဆိုင်တော့ကောင်းလေအလွန်ကျေးဇူးများပါဗျာမှန်ပါဘုရားတို့တော့ 3 ရက်4ရက်ငါးရက်ရှိတဲ့နှစ်က3မပြည့်စုံရင်၄ငါးပြည့်စုံမယ်မဟုတ်ဘူးဆိုတာဘုန်းကြီးတရားဓမ္မတွေကမှတ်ပါမှန်ပါဗျာ3မပြည့်စုံရင်ပြည့်စုံပါဗျာဒါဖြင့်ဒီထဲမှာကျွတ်အားလုံးသောတရားဓမ္မတွေသင်ရပြရလောက်ရခံရမယ်အချက်ဟာ3နံပါမှန်ပါဗျာဒါပဲရေးကြည့်တယ်ဆိုတာလေးလေးစားစားမှတ်ပါမှန်ပါဗျာကောင်းပြီဒါဖြင့် ဒါရေးကြည့်လို့ဆရာဘုန်းကြီးရတဲ့ဖြင့်ယနေ့တော့ရှင်းရှင်းလင်းလင်းတော့မနေ့ကလည်းဘုံမူပိရိကလာယနေ့ကိုင်နေနေတကွာပြတော့မှာတော့အမှန်ပါပဲသို့ရတဲ့ဒကာဓမ္မတို့ဒီကတွေ့ဘူးမတွေ့ဘူးကိုစဉ်းစားလိုက်တဲ့အခါတွေ့ဘူးရင်ခင်ဗျားတို့ခန္ဓာချုပ်ပြီမှန်ပါဗျာနောက်တုန်းကမတွေ့ဘူးပဲမတွေ့ဘူးပါဗျာတပည့်ကြနောက်တုန်းကမတွေ့ဘူးတဲ့အတွက်အခုဒကာဓမ္မတွေဘယ်လိုနဲ့ခေါ်လို့
ဒီကတော့ဩဥပဒနာသမာဓိရှိတာတို့လှုပ်ဖူးမဲ့ဆိုလို့ရှိရင်ဖြင့်ဘာလို့နိဗ္ဗာန်တိုင်တိုင်ကျုပ်ပင်နေပါလေဆိုတဲ့အဲဒါနဲ့အခုခန္ဓာကြီးရထားတာထောက်လိုက်ကြတဲ့ကောဥပဒနာသမာဓိရှိအနည်းငယ်မှတို့စာမေးကြည့်ဘူးဗောမရဘူးဆိုတဲ့အသေးပဲကရှင်းရှင်းပြီးပေါ်လာမှန်ပါဗျာခန္ဓာကျုပ်ပင်ကြီးကိုထောက်ကြည့်တော့မှန်ပါဗျာ ခန္ဓာလေးကိုရတာကဥပ္ပေနဲ့ခေါ်ရရဲ့မှန်ပါဗျာနာပင်နဲ့မှန်ပါဗျာသေပင်နဲ့ရောမှန်ပါဗျာဘာဖြစ်လို့ခေါ်မရကြုံဆိုတော့ဥပဒနာသမားလေးတွေလုပ်လို့ရှိရင်ရတ္ထဖို့နိဗ္ဗာန်တိုင်တိုင်ချုပ်ပင်နေပါတယ်ဆိုတဲ့ဒါနဲ့ဥပဒနာ
तमारे थी मलहूरे पकोरे मो इगेरो वेना बेदे वेरे ने खाना कोजी ने अजूरु फिर बेरे कहला नियारा ठाउ दो वेने मासे चले चान नियारे ने पाजा वेने मासे चले चान नियारे ने मबाबा बु दो जन फूसाया हैं भाजे बाले इंग्रज ससन या हैं दो जन रीसा रीसा में ते मते बाम रहे हैं सेशा सेशा ले चान नियारे ला เนี่ยครับนี่เนี่ยก็เลยใช่เนี่ยเนี่ยเต็มจริงมะล่ะสึกจะเลยใช่เนี่ยไม่ใช่ครับเออสึกจะเลยใช่มะเนี่ยครับเนาะดีเลยเนี่ยนี่ชิมนี่เลยเลยใช่อ๋อเนี่ยๆเผาเปลี่ยนไปได้กันแล้วนาทีช่องซุนเนี่ยพยายามลาจริงมะล่ะโอ้ทุกคําเอาสึกจะเลยใช่คนดีๆเนี่ยไปแล้วครับทีนี้เนบูเรตั้วมีเลยด้วยเอเนี่ยๆเบลุเนี่ยนาทีช่องซุนเนี่ยลาอูมะล่ะสึกอะไรมาด้วยอ่ะ ไม่ใช่ใช่ใช่เนรยะไม่ใช่ครับบาเพลุไม่ใช่อุปัทานะไม่รู้ผู้ดีขนาดนี้ยะถ้ารู้อเวนะไปได้เนี่ยอภิเษกดีขนาดนี้ยะถ้าได้ด้วยสึกชะเลชันซ้ายะได้เลยสึกชะเลชันตั้วะได้เลยสึกชะเลชันเอยะได้เลยกูชี้กูไม่ชี้ครับบรมวิเลพ้นไอ้เปลี่ยนแล้วอ๋อไม่ต้องเอ้ปัดตั้วแค่อย่างเป้เปลี่ยนแล้วอปุริลองวิแค่อย่างไม่ติดชะเลยเนี่ยสึกชะยะไม่ใช่ครับ แม้มาเสิมชะอะพระองค์ดึกแก่ธรรมะนี่ท่องปี้ดึกแก่ละจิไล่ได้คาจะมาอ๋ออุปัทนะตมะฤทธิ์อุคคมังโตดึกแก่ติโตมะแม่ชูดิลุบผู้ไม่ลุบผู้สร้างมาไม่ลุบดาဖြင့်ดึกแก่ธรรมะโตนิพพานยောက်แต่อลุกูอะสึกกูไม่ลุบผู้เตวุเวทอจังนี่ละลุบผู้เยนี้เตอจังไม่ลุบผู้ดาเตชะมาครับพระองค์ครับเวลาสมัยฉะนี้เตอจังครับนี้เตอจัง นี่ดาจังบ่ละพุทธเจ้าดาเพิ่นแก่ธรรมะเลยยะคุบัวยะคุตุยเจ้าอะเวสุดาတော့ဖြင့်ဘာမှတန်ပြရမရှိနဲ့တော့ခန္ဓာကတက်တယ်ခန်းနေပြီဘုရားဒါလည်းခန္ဓာကြီးอ่ะတက်တယ်မခံဘူးလားခန္ဓာကြီးဘုရားဒါလည်းခန္ဓာကြီးကဒကာဓမ္မတွေတဲ့ဒုက္ခမျိုးစုံအကုန်လက်ခံတာဘုရားမှန်ပါဗျာခန္ဓာကြီးကဘာတွေလက်ခံဒုက္ခမျိုးစုံအဲ့တော့သူကလည်းဒုက္ခသစ္စာလာမာတွေကလည်းဒုက္ခသစ္စာ သူကလည်းတန်ခိုးသေးနေပြင်စုပါရနက္ခန္ဓာပြိဒုက္ခသစ္စာလို့ဆိုတော့ကြောင့်ခန္ဓာ၅ပါးကလည်းဒုက္ခသစ္စာဒေဒကရန်ဂါရီကလည်းလာပိတ္တကာလသူအညီရှိလို့ရံအောင်ဆိုလို့လာကြတာတွေကလည်းနှိမ့်ဆက်မလို့လာကြတာတွေအဲ့တော့ဒုက္ခဘောဒုက္ခရှင့်ပိတ္တကာလမနေကြဘူးလားနေပါဘူးအဲ့ဒါဘယ်ပုဂ္ဂိုလ်မျိုးဟာဒီအတွေ့ဒီဂျုံဒီဆုံနဲ့နေကြရတဲ့တော့လို့မဲလို့ရှင့်ဥပဒနာသမားရိတိကိုမလုပ်
ဒီကံမလို့ဖွင့်ရင်တော့ကိုချိုးတော့နေချာဒီကံမလို့ဖွင့်လို့ရှိရင်ဖြင့်အော်တို့အလွယ်အချော်ဖြင့်တန်းကုံလွယ်ဖို့ချော်ဖို့ဆိုတဲ့ဥစ္စာဘာမှတန်လျာမရှိနေတော့လို့သတိပြလိုက်နော်လုပ်ပြအောင်လုပ်ပါလို့ဆိုလို့တိတ်တုံးလိုက်လုပ်ပြအောင်လုပ်ပါလို့ဆိုတော့လုံနေကိုလည်းနောက်ပိုင်းကြတော့ရှင်းလင်းပြီးဒီကလာပြမှာဖြစ်နေတော့ကြောင့် ตันเนี่ยสกรรมตันနေတာဒီဟာကိုမျိုးစေ့မရခဲ့လို့တရားကိုပဲကြုံခဲ့ဆုံးခဲ့တဲ့သဘောပဲခက်ကလာမှာမရောက်ခဲ့တဲ့တွေ့ဥက္ကမောင်တို့ဥပါဝန်တို့ချစ်တို့ဒီခန္ဓာကြီးเนี่ยခေါ်လို့နေတာမှန်ပါပါဘုရားသဘောပါပြီနော်ပါပါဘုရားဒါဖြင့်ဒကာဓမ္မတို့တသံတရားလုံးချစ်တို့လူမိုက်ဖြစ်တဲ့အချိန်ကုန်ခဲ့သလားလူလိမ်မှာဖြစ်တဲ့အချိန်ကုန်ခဲ့သလားဒီတွေ့လိုက်တော့ပေါ်လူမိုက်ဖြစ်တဲ့အချ
ဥပဒနာဓမ္မတွေဒီမလို့ခုလိုခန္ဓာကြီးရတာထောက်တဲ့ဖြင့်နောက်ဆုံးကတပည့်တော်တွေဒီကလည်းဆက်လို့ရှင်ဘာလို့ပဏိတတုံးနဲ့ဝေဖန်လိုက်တော့အဲမောင်နဲ့မွေးမောင်နဲ့နေမောင်နဲ့တည်တဲ့ဘဝတွေကြီးပဲကျုံရတယ်ဆုံးရတယ်ဆိုတာသဘောကြပြီမှန်ပါဗျာအဲပြည်နေတဲ့နောက်ဘဝကကျတော့လူလင်းငါဖြစ်ခဲ့လေလားလူမိုက်ဖြစ်ခဲ့လေလားလို့ဘာလို့ပဏိတတုံးနဲ့ထောက်ကြီးမှန်ပါဗျာလူမိုက်ဖ
ဒီကြောင့်ဘာလို့ဝိဇာတနာနဲ့အုတ်ချုပ်ပြီးဒီကလာနေကြတဲ့ခါနဲ့တည်းမသိပဲနဲ့မှောင်နေပဲနေခဲ့တယ်မှန်ပါဗျာတတိယမဲ့နိုင်လာဝိဇာတနာတို့စီမံရဖြစ်တယ်အပေလေးပါးကြီးတော့မှောင်နေပဲရောက်သွားကြမသွားကြဘူးမှန်ပါအဲ့ဒါတွေတော့ကြည့်တော့ကျွတ်တော်ကြီးအော်နောက်တုန်းက ဘာမျက်ဖြစ်ခဲ့ပါလိမ့်မလို့ဆိုတော့ဘာဖြစ်တာတော့ပုဂ္ဂိုလ်တည်းရေတွန်းကိုဖြစ်ခဲ့တယ်ဝဖြစ်ခဲ့တယ်နတ်ဖြစ်တယ်ဗြဟ္မာဖြစ်ခဲ့တယ်ဖြစ်တာတော့ဖြင့်
ไม่ใช่ผู้ด่าတော့ไม่ใช่ครับโตดอไม้จีเบลุดาซုံးแค่จะชาครับไม่ใช่ผู้ด่าတော့ไม่ใช่ครับเออเบลุไม่ใช่ผู้ด่าတော့ไม่ใช่ครับเบลุเนี่ยเอออะไรมาเนี่ยอไม้วุบันไล่แต่ขาจ้ะတော့เบลุวุบันโนยาบ่ะอไม้ก็ไม่ใช่ครับดาဖြင့်บ่าวเตจาดิเตจาดิเลจาดิอุตมเตจาดิผู้ล่ะเออดิกาเลยมาเลยเนี่ยสัตว์ทิ้งยิ้มยามมั้ยเสร็จแล้วဖြင့်เป็นจิตรดิ กูกูตนาเรปกูเลยขึ้นมาเว้ยไตเตนะปกูก็เลยจีญูเลซ่าอย่ายောက်มาเว้ยมันน่ะครับกูกูตนาเรปกูขึ้นแล้วป่าต้นมั้ยครับไตเตนะปกูก็เลยจีญูเลซ่าอย่าเลยยောက်มั้ยสรุปไม่รู้ไปแค่เฉยมาเค้าเนี่ยสร้างซะครับอ๋อตัวเสียพุ่งเนี่ยตัวอโจจ้องไม่ไปดีกาละตัวนี่ไอ้ไตตัวเนี่ยตัวไม่รู้ผิดครูท้าเลยก็แล้วนะครับกูกูก็มองได้ล่ะพี่มองได้ตัวมั้ยมองในนี่พี่มองได้ตัวมากูเลย ตนาเรဖြစ်ပါသေးပါပါပါဒါဖြင့်ကိုကိုလည်းမသနာအင်းဟောကြတဲ့ပုဂ္ဂိုလ်လည်းမငဲ့ဆိုတော့ဘုရားလည်းမငဲ့တဘောကြဘုရားကိုကိုလည်းမသနာဆိုတော့ဩဒီတော့မိုက်တော့ရှမ်းပြီဘယ်လိုဆိုကြဒီမိုက်ရှမ်းဘုရားလည်းတိုက်တွန်းရှာတနာတော့လည်းတိုက်တွန်းရှာမာကရုဏာနဲ့တိုက်တွန်းရှာအဲ့တော့တိုက်တွန်းတဲ့အတိုင်းလုပ်လို့ရှိရင်လည်းဘုရားလည်းငဲ့ရုပ်တာပေါ့ဗျာမှန်ပါဘုရား ကိုယ်ကိုယ်လည်းမောင်းနေသွားမှာကြောက်ကြလို့ပဲလေးပါးပြီးတော့မောင်းတိုက်တဲ့ကိုတဲ့ရဲ့ရှင်ပြီးဒီကလာသွားရမှာကြီးကဘုံမတရားဓမ္မတွေကလည်းမသနာတော့ဘူးလို့ဆိုလို့ရှိရင်ဥပဒနာမလုပ်ရင်မသနာလို့ပါပဲမှန်ပါဘူးအဲ့ဒီမှာတရားဓမ္မတွေဒီကလာဆိုအနစ်နာရှင်နဲ့နာအရှုံးကြီးရှုံးပြီးဒီကလာအမြုပ်ကြီးမြုပ်သွားလိမ့်မယ်ဆိုတာကိုယ့်ကိုယ်အတွက်ကိုယ်ဒါစဉ်းစားပါသဘောပါကြမှန်ပါဘူ
ဘာသာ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 ဘာ
ပါပါဘုရားသူတို့ပေးတဲ့ကျွေးတာမစားခြင်းနေပါသေးအမိန့်မပြောတဲ့စကားတိုင်းလိုက်နိုင်ရင်ပဲကျင်းတတ်ပါပြီဆိုတာလေးကခင်ဗျားတို့အသာယူတဲ့စကားပါပဲမှန်ပါဘုရားအသာမြေကြဘူးလားမှန်ပါဘုရားအဲအဲ့ဒီတော့ဘုရားခင်ကိုယ်တော်များကြီးကလည်းသူကဥပဒနာအားထုတ်ကြပါလို့ဆိုတာခင်ဗျားတို့ကထော်လောက်ကန်းလာလောက်ပြီးမလုပ်သေးဘူးနဲ့ပြန်မှာတပည့်မှာတေကန်ဒီမှာနဲ့ဒီလိုဆိုလို့ရှိရင်ခင်ဗျားတို့
เออถ้าว่ากันน่ะตอนนี้ขึ้นแล้วสิเนี่ยไม่อยู่บาดิจีนน่ะเดี๋ยวบ่ใช่มั้ยมาจีนน่ะเดี๋ยวบ่ใช่เออตุกรุณาไงอ่ะยับไปอ่ะมันก็หลุดกันมาซะจีนนี่บาดิกว่าเปล่าน่ะท่องเนี่ยจ่อบาดิเออดีตัวไปมันก็รู้จักกันน่ะไปได้กันน่ะตาท้าซั่นบางาเปล่าได้เตียได้ขึ้นไปเตียเนี่ยปูโซซั่นบาสุรุษสาแก่คุณแม่ชื่อรู้ไม่ได้ใช่ไม่ใช่ครับถ้าได้ตอนมาขะย่ารู้กันแล้วไม่รู้ขึ้นได้อู เออว่าจะไม่รู้จริงอะไรรู้โอ้โทรกันน่ะลุกไปสิโอ้ได้ไปดีไม่เอาพุล่ะครับตะบอดป่าจักบล่ะอมริกเนี่ยเราต้องยกซูนี่แหละไม่ซูล่ะจี้โลยกซูล่ะเปล่าล่ะหมอกูวนเนี่ยก็ซูนี่ล่ะเปล่าล่ะไม่ครับวนเนี่ยก็ยกซูพี่กันล่ะบรู้กูตุ๊แฟพี่กันล่ะกั้นน่ะหลุดตาตรงสุดอตุไม่ใช่แหละพะย่ากูเค้าเนี่ยรู้ก็กั้นน่ะหลุดไม่ครับเย็นนี่ล่ะอตุไม่ใช่แหละพะย่ากู อ่าอนนั้นน่ะเลยส่วนเพียงไม่รู้อะไรอุบบ่เปียไม่ครับไกลน่ะเนี่ยกูเนี่ยมตนะอตุไม่ใช่แหละพระองค์ก็เลยเปียเองกั้นล่ะลุซื้อတော့ဒီปกโกเนี่ยกูก็มันไปรู้ซึ้งซ้ําครับไม่ครับแค่เตจาพี่เค้าเนี่ยมันเนี่ยได้มั้ยตะตันเนี่ยลงอ่ะโตอ่ะดิบาละเสร็จอเจิงเนี่ยหม่องแน้มวยหม่องแน้นี่หม่องแน้นเตยล่ะเนี่ยเชียโตว่าดาไม่สมมุกว่า ဒီရစံမြေကိုလိုက်ရပါဘုရားအဲ့ဒါအခုခင်ဗျားတို့ပညာရှင်ကြရင်ရသေးတယ်နော်မှန်ပါဘုရားဘယ်လိုဟောပါလိမ့်မပြင်းတော့ဘူးတပည့်တော်ရှင်ဗျာဒီလိုပဲသာသနာ့ဘအလေးနဲ့ပဲ
ချင်းကုံမာတော့မှာသာနာဘသမားတွေကနှမျိုးဘူးဗျာနော်ဒါလေးနဲ့ပဲပြီးရတော့ဖြင့်တင်းတိမ်နေပါတယ်လို့ဆိုလို့ရှိရင်လေတဲ့ခင်ဗျားတို့ဖះပူဇော်စရာဓမ္မနဲ့ပူဇော်စရာမရှိဘူးဆရာပါဘုရားရှိသေးရလားရှိပါဘုရားအဲ့ဒါကြက်ကြက်စွမ်းစားပြီးဒီကလာကဲကိုကိုသနာတော်အဖေလောက်ကရုဏာ၆ချံတော်အဖေလောက်ကောင်းလုံးမဲဆိုတဲ့စိတ်ကလေးကိုတမန်တော်တော်မွေးပါဆိုတာကိုဖြင့်ဒီနေ့အများကြီးတိုက်တွန်းမှ
ကျန်တဲ့ဘာသာကိုယ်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 
ตะตันเตยาหลุบาละปณิฏฐะโหลซึบาเนี่ยเจริญฉิงกุงแก่จ๋าเลยบาละปณิฏฐะบาละเนี่ยฉิงกุงแก่เลยสรอะเทวนาชบารณาสรได้แต่มันไม่เว้เลยมิจฉาทิฐิไม่เว้ล่ะแกมาละบาละตมะฤทธิ์สรปัญญาสิก็ไม่เว้แก่เลยองค์สามะปาอุปัตตนาตมะฤทธิ์ก็เจริญไม่เว้แก่เลยคําบาอุบาละเวรมาติตมังละมุตตมังสรได้ญาณละได้ปัญญีไม่อยากแก่ล่ะแล ที่เอาแล้วสรแล้วตะนี้ก็ชิ้นไปบาครับครับบ่จักนะครับครับต้องมีดาเพิ่นสการะมาโหลวิปัตตนาตมะฤทธิ์ก็ซะฮ้อเราแมวิปัตตนาตมะฤทธิ์เอาติแม็กกะเพิ่นมาสิริอะเอาลงมั่นเลยชั้นบาวิปัตตนาตมะฤทธิ์เอาวะแม็กกะเพิ่นมาสิริอะเอาแก่ดาเนนี่คู่ชุบจักบาซุ สการะมาโหล မဂ္ဂပြမစရိယာလို့ဆိုတာဥပဒနာသမားရိဋ္ဌိကစလို့ပါမယ်အဲဒီဥပဒနာသမားရိဋ္ဌိလုံးမကြံလို့ရှင်ဥပဒနာသမားရိဋ္ဌိသမားကမှန်ကန်တာဒိဋ္ဌိကမြင်တာအမှန်ကန်မြင်လို့ရရေးကြည့်တယ်အမှန်ကန်မြင်လို့ရရေးကြည့်တယ်ဆိုတော့ဥပဒနာစဉ်းစားမြင်စရာမရှိဘဲနဲ့မြင်ခြင်းလို့ဖြစ်မှာဖြစ်မှာတပည့်ကြမြင်စရာရှိမှသာလင်းတဲ့ချက်တော့ဒီ အမှန်ကမြင်တယ်အမှန်မြင်တယ်ဆိုတော့ဝေဖန်လို့ရမှန်ပါဘုရားအဲ့တော့ဘ ᱹ ရုပ်ပေါ်မှာမြင်ရမှာတော့ဆိုတော့မေကွန်းကပေါ်လာမှန်ပါဘုရားဘ ᱹ ရုပ်ပေါ်မှာအမှန်ကမြင်ရမှာတော့ဆိုတော့မေကွန်းပေါ်လာမှန်ပါဘုရားပေါ်လာဘူးလားပေါ်ပါဘူးအဲ့တော့စဖြစ်တဲ့ပရိစ္ဆေသမုပ္ပါအပေါ်မှာအမှန်ကမြင်ရမှန်ပါဘုရားစဖြစ်တဲ့ခန္ဓာပရိစ္ဆေသမုပ္ပါအပေါ်မှာအမှန်ကမြင်ရမှန်ပါ
Sir, every shall move up, oh, mamma, me, I live in. Every shall move up, oh, mamma, me, I'm look. Bajara, a sum of me, listen. A lamb me on the valley, my shrewsa, who lives as one ever, highly, me. He don't want me to be so ashamed, eh? Megan, my three, I can. Where go my jam, my three, I may have got. ဘာလို့ရေးကြည့်တာဘာလို့ရေးကြည့်တာဘယ်လာပြန်ကြရမှာလဲမက္ကာဒီမှာသရိယာကျင့်ရအောင်မဲဝါသုံးနံပါတ်နဲ့လှုပ်လို့ရအောင်မဲသုံးနံပါတ်ဒီဥပဒနာသမားတွေရှိတယ်ဆိုကြပါမက္ကာဒီမှာသရိယာကျင့်လို့လဲဆိုကြပါတဲ့ဒါတစ်ချက်သေးပါပဲအဲ့ဒါသိကြတော့မှဘုရုပေါ်မှာကျင့်ရမှာပါလိမ့်မလို့ဆိုတော့စဖြစ်တဲ့ခန္ဓာပရိစ္ဆေသမုပ္ပါပေါ်မှာကျင့်ပါမှန်ပါဘူးဥပဒနာရှိဥပဒနာရှိဆိုတာ ဘယ်ပေါ်မှာရှိပါမှာပါလိမ့်ဆိုတာခင်ဗျားတို့ပေါ်ကြပါဟုတ်ပါဘူးကဲဘယ်ပေါ်မှာပါလဲစသဖြင့်အဲစဖြစ်တဲ့ခန္ဓာပရိစ္ဆေသမုပ္ပါပေါ်မှာရှိပါတယ်ဒီတလုံးကိုသေးသေးချာချာမှတ်ပါခွန်ကြီးတရားဓမ္မတွေဥပဒနာရှိပါမယ်ဆိုလို့ရှိရင်ဘယ်ရန်ရှိပါမှာတော့ဆိုတဲ့အဓိပ္ပာယ်ဟောသူဒီကားလဲဆင်ဥပဒနာတော့ဆရာဘုန်းကြီးလဲရှုခိုင်းတာပဲဘယ်ဟာပေါ်မှာရှိပါမှာပါလိမ့်လ
ဖြစ်ပါဖြစ်ပါဗျာမဖြစ်တော့ရဲ့အဲ့ဒါမှရေခုပြောတဲ့တလုံးဟာဥပါရင်အရင်ကြည့်ဘူးလားကြည့်ပါဗျာဘာရဲတော့စကြတဲ့ခန္ဓာပရိစ္ဆာသမုပ္ပါဘောမှာခင်ဗျားတို့ကြည့်ရမယ်ဟုတ်ပါဗျာဘုက္ကမောင်ကဲဥစ္စာအရေးကြီးဆုံးကြည့်ပါဗျာခန္ဓာပရိစ္ဆာသမုပ္ပါရှိတာအရေးကြီးပါဗျာဒါအရေးကြီးတာလားအဲ့တော့စဖြစ်တယ်လို့ဆိုတော့ဘယ်အချိန်မှစရတယ်လို့ဆိုတော့အိုး
We love it, like I said. And I'm in a number, Sam, I take bigger. Roger, come on. Then, we love it, I am in a washroom in a thing, I have a washroom in a. Roger, waiting with you. Roger, come on. Waiting on a bread in the ring of waiting on machine. Roger, you cook all that waiting with you. Waiting on a You go all out of wind and sort of air a mile. Mean they are second wind. Yeah, they are not a wind for it. Hobula. None they are. Not a wind for it. Sadia. They are winning. Go over my eye and come the secretary. Car winning. When they are young to his son. What do you win? Not that chop back. Yes, you do. That's up for a very. Tiri saja mah barang harum, diwinya nasi lagi be. Diwinya nasi lagi be. Cile, naik jare sah, jare naiknya nasi. Tiada minyak cile dia, mana winya nasi? Berapa mama sah di kaki sana? Orang apa sih? Asal dua ko, he, ubat kena siu dia asal dua ko. Kanda asal winya ka, ubat kena siu dia asal winya ka. Tapi tiri saja mah barang. Kan orang yang ramai hari ubat na asyuk dia asa, mereka balik. Ubat na asyuk dia asa. Wenyangga asa, na? Kau ni rapi, oh rapi. Yang ramai, siapa yang selesai na na sekiranya na sek wenyang limpau. Nanti saya, kau wenyang sekor. Siapa yang selesai? Siapa wenyang? Siapa yang nak kau nak selesai? Kau wenyang ni, siapa nak selesai? No wenyang. Then wenyang mana bapa? Cakap. Tapi ni kalau ramai tu, si wenyang ni dah cakap. Eh, ubah um bapa ni. Wenyang ni dah cakap suruh. Tengah ramai tu, oh, kuda nama kerja tu muka sa, kodi kama wenyang ni suruh boleh. Siapa ni? Siapa? Tapi ni. Nyanyi segala, cara segala, enanda segala, sahre layabu boleh segala, yara yana kau ne kubu maafkan nam boleh segala, bukan ma iya re denu ni re jani ni re segala, penuh balik. Era wenyana dah coba, siapa ni? Wenyana dah coba, lupakan saja ko. Era, kubu kena syukur asa. Kanda berisar muka kalau sekarang, wujud kanda kalau sekarang di besar malai. Tapi, oh, ubah kena siapa ya? Cewa ramu lalu, lelai siapa ramu lalu, berasa ramu lalu sekarang. Sekarang ubah rendah siam tu. Tapi yang malah ye lo ye barai, ye pun ye ni ada le. Tiap bawang kan, mesti orang naik do. Biar biri kalah ni deh. Mana mula mamba le, mana mana ada kuat. Bahasa ada tak? Kau apa cerita ni? Kau ini cara. Kau ni orang yang ada bahasa ada tak? Kau apa cerita ni? Bawang biri cara dia orang. Siapa? Siapa? Orang, orang mana tidak siu? Siku? Tidak siu. Oh, tu tidak ni lah. Siapa kan tidak macam macam siapa? Siapa ya lah? Nanti tidak siapa macam siapa surat ini bersih sini lempar dah itu. Kerana wenyang ada surat. Umma minyak kelilah, mereka ramai. Kalau punya biarlah, lantai cahaya kelilah, na? Hari cahaya kelilah, cahaya kelilah. Tujuh tadi, beru ma, ubah umur sih. Beru nane lagu amci pula. Eh, tengah nane lagu. Eh, tengah rasa rasa nane nene lagu. Kau nama kena leba. Lu dulu ma apa jadi lalu, mereka. Lu siapa ma di cahaya kelapa. Lu siapa sura, toda batari, yuk kalau ma bau. Eh, lo kena apa yang bani? Siapa ni? Siapa? Eh dia. Di dia mah aku cenderung siapa juga lah. Tadi yang saya beri saya dari saya aku diri tadi wenyan nana, biar kau lagi wenyan apa sah? Beri saja. Wenyan apa sah? Wenyan tu rukun aja dah lah. Dua orang kena lepas ni bom siapa lah? Lah. Eh bom siapa? Kau punya tu dia ramah dia. Eh di dia ka? Saya isu yang leh cut dah. Tempat ni tu, tu, siapa yang channel lagu batam apa?
ten minutes at a cook with you lay. No, when you got Venetia, what an assa, Canavoma Bolare, winging up. Brazil Nova Assa, Canavoma Bolare, winging at Sai, shoes, so other ones. Canaruma, that big thing, Shari. Matinjaula, Kinshari, Erio. The Asia, dear Lurera. Maluro, Sorosa, who's in the shim. Davian. Davian, Aramaru. Sujavajo, ready them, Umama, Winian, saying we're in a pampa. Ah, Davian. When I got Winian Bioger, wait, Janita, we're in our lab, your master. We're in a dam, we're in a shubovia. Winian, eh? There's a ball out of our dealers, ball out of Winian, my dealers, ma. Jinaja. Call me, Davian. Aramaru. We're not sure about this, sir. Dilemma, music them about it, we're not counting them, you challenge them about it, we're not counting them, a combo, you. Alas, I will not send it out. We have we're not. Bawina? Yelungama, we have we're not. Narema? Nakamlema? Layaboma? We have we're not religion, yeah, but of you. They do win a little way, we have we're not mad about Banima, do I wish to have much item? Tell me that. Ella, we're not telling you, she ain't let well by you, man. We're not. Six in it. Who's you there, Kumba, my pa? Ah, but I would be the Galan, you don't worry, Adamari, don't number it. Don't number who bought another marriage in it, Tiduga, Lulu Wally, man. Banner Lulu. Don't number who bought another marriage in a Lua, my sir. Who bought another marriage is, or I put it to Kuya Baba. Tudo, tu bala sem, né? O bala na tomara ele bala sem, toma tem que apagar, mas vamos pedir. Tu é sem. Não. Tadi, tomadri, tomavai, tomadomari, sore, tomari me quem, toma gale, mas vamos chefe. Não. Era me quem, não vamos de ula. Tomari, toma tem que apagar, não? Era o bala na tomara sem, era maru, dingaku, né? Caminharu, preja não vai, polare, vinhem gochuchu. We're not going to shoot, but in the media, shoot. What do you have? Oh, Bangu Piam, little Mere Kajaro. Garamaru Machida, do it. Bangu do. Oh, Babilo, Machida, do it, Valim, little. Wound the Usa and Nova, Bibu Malula. Hori, Jare, Winning Lehaga. จาบิชุบกว่าครับจาบิชุบก็แล้วมาสการะมาเนี่ยพุ่นเนี่ยมาท่าได้เพียรมาท่าได้เฮ้มันจะชุบอย่างชูสรชุบได้แล้วลุชุบได้แม่งปอล่ะมันสรได้กูล่ะชุบได้แม่งปอรอกูจาได้ตะโบเลยเนี่ยชื่อเนี่ยจาได้ก็เวนะจาได้สิกรีบันเนี่ยจ้ะไม่ใช่ป่ะจาได้ก็เวนะจาได้สิกรีบันเนี่ยจ้ะไม่ใช่ป่ะกูจะทําเพียรสการะมาไม่ใช่ดาเตียงลูกป่ะ ผู้ใดเห็นบาเรมชีดาเตียงโลวะสการะมาบะลโลวะเอ้มชีดาเตียงโลวะเมลุสรมชีดาบารุงเมเรขาจะรอชิบีมชีดาเพลตัวเจ้าสการะมาดูติงคาราเตียเป็ดตัวละเบลุสะจะบะติงคาราเตียเป็ดตัวละเป็ดติงคาราเตียเป็ดตัวละเป็ดติงคาราเตียสรดิษาขะเมียรุอัจฉุบี ถ้าได้เตียเพลได้จังติงคาราเตียมันว่าเอริติงคาราเตียกูอุปัทนาญาณเนี่ยชุบอย่างชุบไปเสร็จแล้วอุปัทนาอัตถุเตสิกเลยเปาะไว้ย่ออุบาวงศ์เอ๋ชื่อไงติงคาราเตียก็ชื่อเด้อล่ะใช่ครับดาภิญดาภิญติงคาราเตียนี่อนิจจาเพศตัวย่อมตัวได้ปุ๊ล่ะใช่ครับเอ๋ติงคาราเตียนี่อนิจจาเพศตัวย่อมปิติกาลตาတော့ แกรมารู้อุปัทนาญาณก็บาเมียนไล่ไปเลยอ๋อติงคาราเตียอนิจจายอกตัวไปลูกอุปัทนาญาณก็ติไล่มันติไล่คุณติงคาราเตียอนิจจายอกตัวไปแล้วติไล่ได้ขาจ้ะรออ๋ออุปัทนาญาณฮะบาโกเมียนมาเลยไม่รู้อุปัทนาญาณเนี่ยบาโกเมียนมาเลยไม่รู้สรโอ้ติงคาราเตียอนิจจายอกกันเนี่ยอุปัทนาญาณบาเมียนมาเลยครับ ดาเตชะมะปะอุปาทานัญญังบาเมมะเลติงคาระเตยะติงคาระเตยะอนิจจายุตตะเมนเดวาปริสังมุปะสะผิดเตเตยะสะผิดเตติงคาระขันธะโกเวรณะขันธะขันธะโกจิอนิจจายุตตะเมนเด
မဆုံးနိုင်ဘူးလားဆုံးပါပါဘုရားကမောင်ကြီးရှင်းမလားရှင်းပါပါဒါမှသဗ္ဗေသင်္ခါရအနိစ္စကိုခင်ဗျားတို့ရှင်းမယ်နော်မှန်ပါပါသင်္ခါရတရားအနိစ္စရောက်တာကိုဘယ်သူမှမြင်ပါလိမ့်မှန်ပါပါဘုရားဝိပဿနာဉာဏ်ကမြင်သည်လို့တရားဓမ္မတွေမှတ်ထားပါမှန်ပါပါသင်္ခါရတရားအနိစ္စရောက်တာဘယ်သူမှမြင်ပါလိမ့်ဘုရားဝိပဿနာဉာဏ်ကမြင်တယ်ကောင်းပြီဒါဖြင့်ဒီသင်္ခါရတရားခြေတိုင်းကပေါ်တဲ့သင်္ခါရတရားကိုဥပဒနာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့အနိစ္စရောက်သွားတာမြင်လိုက်တဲ့ဖြင့်ဟောပြုပြင်လိုက်အနိစ္စရောက်လိုက်ပြုပြင်လိုက်အနိစ္စရောက်လိုက်ဒါသွားမြင်မှန်ပါဘူးပြုပြင်လိုက်အနိစ္စရောက်ပြုပြင်လို့ပေါ်လာလိုက်အနိစ္စရောက်အဲ့ဒါပြုပြင်လို့ပေါ်လာလိုက်ဆိုတာချစ်တယ်အနိစ္စရောက်လိုက်ဆိုတာပြက်တယ်ဒါကြောင့်ချစ်ပြက်ချစ်ပြက်လို့မိကုန်းချုပ်လိုက်တော့ချစ်ပြက်သွားဖြစ်တယ်နိဂုံးလျှောက်လိုက်တော့ဖြစ်ပါပါဖြစ်ပြသွားပြီဒီကလာဖြစ်တော့ဩဥပဒနာဉာဏ်ဗာမြင်ပါလိမ့်မလို့သင်္ခါရတရားတွေဖြစ်မှုပြမှုကိုမြင်သည်ရှင်းမလားရှင်းပါပါသင်္ခါရတရားတွေဖြစ်မှုပြမှုသင်္ခါရတရားတွေဖြစ်မှုပြမှုကိုမြင်တယ်လို့ဆိုတော့ဩဖြစ်တာလေးလည်းမိကလေးဝင်တယ်လို့ပြက်တာလေးကမင်းငိမ့်သွားတယ်လို့မြင်တာလားလို့မေးဖို့ရအကွက်ကျုံးလားမှန်ပါဟာဒီလိုမြင်စိတ်တစ်ခုပြိုင်းနေမှာပေါ့မနော်ဒီလိုမမြင်ရပါဘူးမရှိတာသိသွားတာမနော်ဘယ်လိုဆိုကြမရှိတာသိသွားမရှိတာသိမနော်ဥစ္စာမောင်ပါတယ်တော့မရှိတာသိတော့ဗျာနေမလဲနှစ်ခုပြိုင်နေဦးမှာပေါ့ဗျာမနော်ဖြစ်တာလေးလည်းကြုံမြင်ပါတယ်ဆိုလို့ရှိရင်ပြင်မြင်တဲ့တရားကလည်းဖြစ်စေမနော်ပြင်မြင်တဲ့တရားကလည်းဖြစ်စေဘယ်တော့လာဖြစ်နိုင်လိမ့်မလို့ဘုရားညာတောင်မမြင်ဘူးဒီဥစ္စာမနော်သဘောကျအင်းဘယ်လိုဟာမြင်တာပါလဲမလို့ဆိုတော့ရှိရှိတာမရှိခုနကဒီနေရာမှာရှိနေတာလေမရှိတာကိုမြင်လိုက်တာမှန်ပါဘူးတပည့်ကြပြပါမရှိတာကိုသိတာပဲနော်မှန်ပါဘူးသူဥရိယဘုရားလို့ပါသေးတော့ဟောပါလေသမသနာလို့ပါလို့ဟောပါလေအိုးဥရိယဘုရားဟောဟောသမသနာဟောဟောဦးခင်မောင်ရသူဟောကျင်တာဟောသင်ဖြစ်တော့ပြင်းခြေဘင်းမှာဖြစ်ပြီးပြက်သွားတာကိုဖြစ်ပြီးပြက်သွားတာရှိလို့ဖြစ်ပြီးပြက်တယ်လို့ပြောတာမြင်တဲ့ပုဂ္ဂိုလ်ကတော့မရှိတာသိတာပဲမှန်ပါဘူးသဘောကျလားရှင်ဘင်းကတော့သူ့သဘောကတော့ဖြစ်ဖြစ်ပြီးလို့ပြတ်သွားတာအမှန်ပဲမှန်ပါဘူးတို့ဆိုခင်ဗျားတို့ဥပဒနာရှိတဲ့ဉာဏ်ပုဂ္ဂိုလ်မှာတော့ဘာတွေ့လိုက်လဲမရှိတာပဲတွေ့လိုက်တာမရှိဘူးမရှိဘူးမရှိဘူးဒါပေမဲ့တွေ့နေတာပဲပေါ်လာတယ်ဓမ္မလေးမရှိဘူးပေါ်လာတယ်ဓမ္မလေးမရှိတော့ဘူးမရှိတာ ਈ တွေ့နေမှန်ပါသဘောကျလားဘယ်လိုမရှိတာတော့မေးတော့ခொနည်းကသင်္ခါရတရားမရှိတာမှန်ပါသဘောကျလားဒါဖြင့်သင်္ခါရတရားဆိုတာသဗ္ဗေသင်္ခါရမရှိတာကအနိစ္စသဘောကျဒါဖြင့်အနိစ္စဝရသင်္ခါရသင်္ခါရသင်္ခါရတရားတွေဝတ္တဆင်းတဲ့အနိစ္စအနိစ္စမှလမ်းဆုံးကိုဝါမရှိတာမှလမ်းဆုံးကိုကြီးဒါရင်ဥပဒနာဉာဏ်ကဗာမင်းရမှာရှိပါဗျာအဲ့ဒီပါဠိတော်နဲ့သွားပြီးသေသေးချာချာကြည့်ရမှာသဘောပါကြပါပါကောင်းပြီဒါဖြင့်ဒီလိုဥပဒနာဉာဏ်နဲ့ရှုလိုက်တော့အင်းဒါဒကာဓမ္မတို့သုံးနာပါတမာရိဋ္ဌိနော်မှန်ပါပါအခုရှုနေတာပါပါလေသုံးနာပါတမာရိဋ္ဌိနော်ဗျာအင်းသုံးနာပါတမာရိဋ္ဌိကပရိစ္ဆောင်ဥပါစာတိုင်းစာတိုင်းရှုလိုက်တဲ့အခါကျလို့ရှင်ဖြင့်သင်္ခါရနဲ့အနိစ္စကြီးသူမြင်တယ်လို့ဆိုရင်လွယ်ပါမလွယ်ပါဘူးသင်္ခါရတရားပြည့်သွားတာသင်္ခါရတရားပြည့်သွားတာကြီးသူမမြင်ဘူးလားမြင်ပါပါအင်းဒါဖြင့်အနိစ္စဝရသင်္ခါရကြီးပဲသူမြင်တယ်လို့မဆိုရဘူးလားဆိုရပါဗျာဟောဒါဖြင့်သူဘာသူမြင်တဲ့ကျေးဇူးကဘာမြင်ကျွတ်တော့ခံစားရပါလိမ့်မလဲလို့ဒကာဓမ္မတွေကမေးကြနော်တင်္ခါရတွေကပြက်သွားတာတော့တပည့်တွေကမရှိတယ်လည်းသိလိုက်ပါရဲ့ဗျာအဲ့ဒါဒကာဓမ္မတို့ဥပဒနာသမာဓိဋ္ဌိကအပယ်သွားစေတဲ့သက္ကာရဋ္ဌိသတ်နေလို့သင်္ခါရတရားပြက်တာမြင်တဲ့ပုဂ္ဂိုလ်ကသက္ကာရဋ္ဌိပြုတ်တာလို့မှတ်လိုက်အပယ်သွားစေတဲ့သက္ကာရဋ္ဌိပြုတ်ပါဘာလဲသဘောကျလားဘာပြုတ်သွားအပယ်သွားစေတဲ့သက္ကာရဋ္ဌိပြုတ်သွားပြီဒကာရမတွေကအိုးဝိပဿနာညာသူမှပဲသူမှမပါလို့ရှိရင်အပယ်ကံပိတ်တဲ့တရားစတော့မစသေးပါလားဆိုတာပေါ်လာမှန်ပါဗျာဒါသေးချာစဉ်းစားပါဝိပဿနာမှမလုတ်သေးတဲ့ပုဂ္ဂိုလ်ကဖြင့်အပေကအစပိတ်တဲ့အပေကြဆုံးကအပေကိုတကယ်တမ်း
young man, I got a daisy, who ya? Whatever. Any daisy is that there, alone, my love, they look, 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 Look at my body. Take it on. Think of the idea. Yes, what do you do? Daddy, I'm not making a shoe like that. I get off. And I get that to get that. So, how dare. Think of the idea of your daddy. Will you get that? Oh, think of the idea of your daddy. So, that's the idea. Google, think of the idea. Yes, think of the idea. I'm going to be a seat. What I saw. And you get the idea. I'm not the idea. Hola, nadera tu tera sra pari. Ah, da ubagranya ne shi lai do. Tenka ra dia pjet da le de. Ma shi da le de, ma shi da le de, myan lai da. Oh, di lo ba na jang ubagana tamare ri ko phaya lo khain ba le no me do. A be myu si at khain da hi. Tabo ba ja. Ba at khain da. A be myu si at khain da so do. Oh, ubagana lo wa da. U wa le. Tu lom apa music ada sikit ya? Tapi mana apa music? Kita maru tu biasa tak ada biasa orang bawa umpok lah. Tapi yang kena tu tanah mah si bola ada dia dengan cara dia. Eri bola ada dia lipat tuai, ni cari ya. Cacu bola ada dia ni. Bola ada dia lipat tuai. Oh, ada apa yang kita maru bola ada dengan cara lipat tuai. Era ali kunjangan itu ada kajara masih ali kunjangan itu lah. Masih ali kunjangan itu. Tengkar ali ali biar tu orang tu kunjangan itu. Era tengkar ali ali tu siapa ngah tu pade. Biar tu orang kunjangan biar lah ngah biar tu biar hotel. Tengkar ali ali tu lagi rekuga. Jom dah saya nak bola ni tengkar ali perisal muka dia ali tu lagi rekuga. Tapi dia tu. Baca, dari kerja dia, dia suara dia jadi orang ngamuk dalam tiada lagi. Bola orang dalam dunia ini benar dengan cara dia, dia suara dia ngamuk. Bola orang dalam ngamuk, dia suara dia ngamuk. Bola. Siapa orang dalam? Ngamuk. Beliau negara mana dunia ini benar bola dengan cara dia, orang suara dia juga bola. Baca, bola orang dalam bahasa jama. Dia suara dia. Tengkar dia biar suara be. Dah ni bola rumgal, tengkar dia di rumgal. Nah turba sura pasi. Biar suara le, biar suara usah. Masih mungkin lo biar suara di biar dole. Nah turba solu ya dia. Dah ni tengkar ni nisa di de. Tengkar mari. Oh ubatan atau mari dia. Tanda dia aku tengkar apa yang sedar dia dia ubatan atau mari dia. Siapa lah sura bola. Siapa lah? Siapa? Bukan siapa balik. Era bogot dan dana, tegar mari kita. Dari mana mungkin dia usir pun? Oh, doa dan apa? Negeri musir, bunyi apa yang semua lah? Nada ini, light sama bunyi apa? Belajar macam la, semua macam. Tapi apa? Tengkar hari apa jadah mana? Takkan mana mungkin mulu solusi ni? Tapi kita beram kau. Wow, mana? Bukan mana? Jina pula. Ni mana ngadu berapa jam? Ngaku ngah berapa ni mak? Eh lo, ngah apa usah? Ngah surah dehi, ngah usah surah kita ngah. Tepat je lah, ngah surah ya, ngah usah, ngah surah, ngah usah. Eh, tengah dehi tu eh, ngah sih ngah usah sih dah. Ngah sih, tapi yang kemaru ngah bare. Ngau saka, kain tiada maru tenar desi ka, papi nsa dia sura, deh deh lugu ada desi, abe cek lagi mah he, macam mana cek? Bisa ini cina pula, dah ni tiada maru, ubah mana tu mah desi mah, malu gula bogo mah, ngaji muzik sura desi ha, ubah yang penuh kuam lu, siapa pula? Dah yang kena luka. Oh, dua dikali selesai. Jangan langsung kumpama lulu dia masih dapat. Lalu ni jarak besoknya soalnya punya juga macam tinggi. Macam biasa, macam tu dikali balu. Macam biasa, macam biasa. Macam ni, macam biasa. Tepat je, apa? Macam ni.
မိတ်ဆွေပြချင်ပါလို့ပါမလို့သင်္ခါရတရားပြတတ်နေရမယ်မိတ်ဆွေပြချင်လို့ရှိရင်သင်္ခါရတရားဆိုသဖြင့်ဖြတ်စရီဝိညာဉ်လေးပေါ်ပေါ်ဝေဒနာလေးပေါ်ပေါ်ပေါ်ခြင်းနာပေါ်ဒီဥစ္စာအခုမှပေါ်လာတဲ့သင်္ခါရတွေသဘောကျလားကျပါပါငါကွာရှင်းနေလားမရှိပါဘူးအခုမှအတန်ကြာလို့ပေါ်လာတာမဟုတ်လားမှန်ပါပါအခုမှအနန္တလို့ပေါ်လာတာမဟုတ်လားမှန်ပါပါဒါဖြင့်အနန္တကပြည့်စင်လိုက်လို့ပေါ်လာတာအဲအစင်းတို့ကပြည့်စင်လိုက်လို့ပေါ်လာတာမှန်ပါပါအတန်ကပြည့်စင်လိုက်ကျတို့နားထဲမှာပေါ်လာတာမှန်ပါပါဒါသူ့ဘာတရားခေါ်ရမလဲမှန်ပါပါအင်းသင်္ခါရတရားပေါ်ပြီးတော့လေသင်္ခါရတရားပေါ်မှန်းသိတဲ့ကဩတရားဥစ္စာကြီးနာမဟုတ်ပါလားသင်္ခါရတရားပါလားတပည့်ရလားမှန်ပါပါနာမဟုတ်ပါလားသင်္ခါရပါပါအဲသင်္ခါရတရားပါလားလို့သိတော့အဲ့ဒီလိုသိတဲ့ပုဂ္ဂိုလ်ဖြစ်စီတော့ဥပါရင်အပြည့်သိကြတာမှန်ပါပါ။ဒါပါကြ။ကျောင်း။အဲ့တော့သင်္ခါရတရားကိုလည်းဘုန်းကြီးကဖော်ပေးပြီ။မှန်ပါပါ။သင်္ခါရတရားပြည့်တာကိုလည်းအပြည့်ကပြရသွားပြီ။ခင်ဗျားတို့ကနောက်ကဩသင်္ခါရတရားလေးရှိနေသေးလားမရှိနေသေးလားတွေးတာကဥပဒနာသမားလေးရှိ။မှန်ပါပါ။သင်္ခါရတရားရှိနေလားမရှိနေလားတွေးတာကမှန်ပါပါ။အဲမရှိလို့မရှိဘူးမရှိဘူးလို့ဆုံးဖြတ်ချက်ချလိုက်လို့ရှင်ဘောဟာမရှိတာလားဒိဋ္ဌိမရှိတာဒိဋ္ဌိပါအဲဒီမှာတရားဓမ္မတို့ဒိဋ္ဌိကွာသွားတာခင်ဗျားတို့အလုံးနဲ့ကွာတာမှန်ပါပါရှင်းမလားရှင်းပါပါဒိဋ္ဌိကွာသွားပြီနော်အဲ့တော့ဒိဋ္ဌိကွာသွားရင်ခင်ဗျားတို့ဘာမှမပူပါနဲ့တော့ဒိဋ္ဌိကွာသွားလို့ရှင်ဘာမှမပူပါနဲ့တော့တရားဓမ္မတို့ဒါပြန်ဥပက္ခဏညာပူဇော်ရင်တို့အတော်ရင်မကြည့်ဘူးကြည့်ပါပါသူကဘာလို့ဝါရှာတာလဲညာဒီကိစ္စကဟဲ့ရှေ့ပိုင်းကဒိဋ္ဌိတန်ရှေ့ပိုင်းကဘာလုပ်နေလဲဒိဋ္ဌိသင်္ခါရတရားပြည့်တယ်လို့ဆိုတာသိအောင်လုပ်နေရမှန်ပါဘာတတ်နေလဲဒိဋ္ဌိသေချာစဉ်းစားပါခင်ဗျားတို့သူများပြောတာညာနဲ့ရောင်မပြောပါနဲ့နော်ဒီတရားဟာသူများပြည့်ပြန်လို့ခေါ်လာတဲ့တရားဟုတ်ပါရဲ့မှန်ပါသူ့ပါတရားသင်္ခါရတရားပါဘုရားသူခင်ဗျားတို့စဉ်းစားကြည့်ပါလားအသားညောင်ခေါ်လာတယ်တနည်းအားဖြင့်အနံ့ညောင်ပေါ်လာတဲ့နှာခေါင်းစိတ်ဖြစ်ခဲ့တယ်မှန်ပါဗျာအစားဖြစ်ခဲ့လို့ရှင်ဟိုချိုးချင်းဖန်ဆန်းညောင်ပေါ်လာတယ်ကိုယ်ပေါ်ပေါ်တဲ့စိတ်ဖြစ်ခဲ့လို့ရှင်အထဲလေးနဲ့ဝိုးလို့ပေါ်လာအထဲလေးဝိုးလို့ပေါ်လာတယ်ဆုံးနေမလားမှန်ပါဗျာကျန်တဲ့စိတ်ဖြစ်ခဲ့လို့ရှိရင်လည်းဒကာရမတွေဟိုမှာအာယုံဘက်ကိုဘဝင်ကြီးနဲ့ဆက်လိုက်လို့ကျန်စိတ်ကလေးသီးသန့်ပေါ်လာတယ်မှန်ပါဗျာဒါကပေါ်လာတဲ့တရားဟုသည်ဘာတရားခေါ်လဲမှန်ပါဗျာဒါဖြင့်သင်္ခါရတရားဘယ်မှာလန်းဆုံးပြတ်ပါပါဒါဖြင့်အိဋ္ဌဝရသင်္ခါရသဘောကျလားအိဋ္ဌဝတ္တအိဋ္ဌဝတ္တဝတ္တစင်စစ်လို့ခင်ဗျားသေချာထောက်ခံကြပေးလိုက်ပါပါသင်္ခါရမင်းတို့ကဏ္ဍပေါ်လာတဲ့ပရိစ္ဆေသမုပ္ပါအစတရားတွေအိဋ္ဌပြည့်ကြကုန်ပြီအဲ့ဒါမြင်မှကြည့်กว่าသဘောကျလားပြတ်ပါပါကောင်းပြီတပည့်တော်မြင်ပြီဗျာသင်္ခါရတရားပြတ်တာလေးတွေမရှိဘူးမရှိဘူးလို့တပည့်တော်သိပါလေသိတော့ဗာယေရှုရှိတဲ့ုံလို့ဥပအောင်မေးမနဲ့ဖြစ်ပါဒိဋ္ဌိกว่าသွားတပည့်ကြဒါဖြင့်ဒိဋ္ဌိဆိုရင်မြင်သွားတော့ဆိုလို့ရတာလားသင်္ခါရတရားပြတ်တာမြင်မှกว่าတာလားသင်္ခါရတရားပြတ်တာမြင်မှกว่าမယ်ဆိုတော့အလုံးမလုံးတဲ့လူဟာကျုပ်ဖြင့်ဒိဋ္ဌိกว่าဘောအလကားပါးစပ်ပြောနေတယ်လို့မှတ်လိုက်ချင်ပါမှန်ပါပါသူတည်တော့သိနေမယ်အပေရောက်နေမယ်မှန်ပါမရောက်ပါဘူးလားရောက်ပါပါအဲ့တော့ကိုသင်္ခါရတရားပေါ်လာရင်ပြည့်သွားတာကိုခင်ဗျားတို့တတ္တယသမာဓိရှိနေဥပအောင်ဘာလို့ရအောင်ယူပါယူပါယူပါမယ်ကြည့်ရမယ်နော်အဲ့တော့ဘာတွေတွေ့မယ်ထင်ကြရတော့မရှိတာတွေ့အော်မရှိတာဘယ်တရားမရှိတာတွေ့တာပါလဲသင်္ခါရတရားမရှိတာကိုတွေ့ပါတယ်ဆိုတော့ပုဂ္ဂိုလ်မရှိတာလည်းခင်ဗျားတို့တွေ့တာမဟုတ်ဘူးမှန်ပါဗျာယောက်ျားမရှိတာတွေ့တာမဟုတ်ပါဘူးမိန်းမမရှိတာဘူးသင်္ခါရတရားမရှိတာဘူးအော်ဒါပြန်ပုဂ္ဂိုလ်တ attva ကောငကုကကင်းနေတယ်မှန်ပါဗျာငကုကကွင်းပြီးဒီကာလအနိစ္စမြင်တာမှန်ပါပုဂ္ဂိုလ်တ attva ကင်းနေတဲ့ဓမ္မဤအနိစ္စကိုမြင်တာမှန်ပါဗျာရှင်းမလားရှင်းပါပုဂ္ဂိုလ်တ attva မရှိတဲ့ဓမ္မဤမိစ္ဆာဓမ္မဒါဖြင့်တကယ်တမ်းကတော့ဥပဒနာညာဟာဘာကျေစုခံစားရသလဲလို့ဘုန်းကြီးတရားဓမ္မတွေမေးလို့ရှင်းဖြင့်ဩဥပဒနာညာကဒိဋ္ဌိရှင်းတာခရားရှင်းမလားရှင်းပါဘူးဥပဒနာညာကဘာလို့ဒိဋ္ဌိရှင်းတာပါသေချာမှတ်ပါတရားဓမ္မတို့ယနေ့တရားမှာဘုန်းကြီးတို့အလုံးရေးကြီးတဲ့အလုစကန်းကိုဟောနေတယ်မှန်ပါပါခင်ဗျားတို့ဘယ်ဝိညာဉ်ပေါ်ပေါ်သင်္ခါရတရားမှန်ပါပါပရိစ္ဆေသမုပ္ပါအစမှန်ပါပါ
်ပါဘူး။ဒေသနုပါစာဆိုတော့ဟုတ်တာပဲ။မှန်ပါဘူး။သင်္ခါရတရားဆိုရင်ဟုတ်ပါဘူး။အဲ့ဒါဒီဒီကားလို့ဆိုလို့ရှိရင်ပရိစ္ဆေသမုပ္ပါစာလို့သိလိုက်ပြန်လို့ရှိရင်လေပရိစ္ဆေသမုပ္ပါဒီကားလို့ဆိုလို့ရှိရင်ဖြင့်ပုဂ္ဂိုလ်တ attva မှမဟုတ်ပဲပဲတကယ်တော့အကြောင်းကြောင့်ဖြစ်တဲ့အကျိုးတရားလို့ဆိုကြတာပဲ။မှန်ပါဘူး။သဘောကျ။မှန်ပါဘူး။ဒီပရိစ္ဆေသမုပ္ပါဖြစ်ပြဆိုရင်လေတရားဓမ္မတွေမှားဘူး။သင်္ခါရတရားဖြစ်ပြဆိုရင်မှားပါဘူး။ပုဂ္ဂိုလ်တ attva ရကင်းတာရှိဘူး။မှန်ပါဘူး။အင်းဖြစ်တာလည်းဒုက္ခပဲပြတ်တာလည်းဒုက္ခပဲလို့ယူလိုက်ပြန်လဲမှန်ပါဘူးဒိဋ္ဌိပါသေးလားမှန်ပါဘူးအဲ့ဒါကြောင့်တရားဓမ္မတွေဖြစ်တဲ့တလုံးကိုပိုင်ပိုင်နေနေရှုလို့ရှိရင်ဖြင့်သက္ကာရကများနေတယ်ဒိဋ္ဌိကွာနေတယ်မှန်ပါဘူးဖြစ်တဲ့တလုံးကိုပိုင်ပိုင်နေနေရှုရင်ဒိဋ္ဌိကွာနေပါဘူးဘုက္ကမောကောင်းကောင်းကျင့်တတ်ပါကျင့်တတ်ပါဘူးပရိစ္ဆေသမုပ္ပါဒ်ရှုဆိုရလေဖြစ်ပြည့်ရှုခိုင်းတာမှန်ပါဗျာသင်္ခါရတရားပြတ်တတ်တာရှုရင်ဖြစ်ပြည့်ပါဗျာဖြစ်ပြည့်ရှုခိုင်းတာပဲဆိုတဲ့ဥစ္စာသိကြပြီးဒီကရနေသောကြောင့်ဒကာဓမ္မတို့ဥပဒနာညာဟာဘာအကျိုးခံစားရသလုံးဆိုတော့အပေကြစေတဲ့ဒိဋ္ဌိကိုခွာသည်မှန်ပါဗျာရှင်းမလားရှင်းပါဗျာဥပဒနာညာနေပါကိုကျေးဇူးကဘာရှုခြင်းကြောင့်ဘာကျေးဇူးခံစားရမှန်ပါဗျာဒိဋ္ဌိကိုခွာစေတယ်ဒါကြောင့်နိုင်ယုတ်ကလေးကွဲကမြဆိုတာကညာတပရိသင်နဲ့ခွာတာလို့အားလုံးမှတ်ကြနော်မှန်ပါဘူးဖြစ်ပြမြင်ပြီးခွာလိုက်တော့မှအွန်သင်္ခါရတရားဆိုခြင်းကြောင့်လေပုဂ္ဂိုလ်တ attva မပါဘူးမှန်ပါဘူးပြည့်သွားတာကိုသိခြင်းကြောင့်လေမှန်ပါဘူးအဲနှစ်ခုစလုံးမပါဘူးမှန်ပါဘူးတနည်းသင်္ခါရတရားကိုမြင်လိုက်တဲ့ဖြင့်လေအုပ်စေတာဒိဋ္ဌိမရှိဘူးမှန်ပါဘူးပြည့်သွားတာမြင်တဲ့ဖြင့်လေသတ္တရာဒိဋ္ဌိရှိပါဘူးဘလို့ဖို့တန်သွားတယ်ဆိုတော့ကမ္မရေးမိပါရေးပါပါသင်္ခါရတရားမြင်လိုက်တဲ့ဖြင့်လေဥစ္စေတာဒိဋ္ဌိလည်းမရှိဘူးသဘောကျလားမှန်ပါဗျာကောင်းပြီတဲ့ဥစ္စေတာဒိဋ္ဌိမရှိတာသဘောကျတယ်သင်္ခါရတရားပြတ်သွားတာညာကြီးပြန်တယ်သက္ကရာဒိဋ္ဌိလည်းမရှိတော့ဘူးအတ္တဒိဋ္ဌိကောမရှိပါဘူးသက္ကရာဒိဋ္ဌိကောမရှိပါဘူး तू ကခွာနေတာမှန်ပါဗျာဒါကြောင့်ဥပဒနာညာဘယ်လောက်ရေးကြည့်တယ်ဆိုတာဒကာဓမ္မတို့လေးလေးဆန်းဆန်းနဲ့မှတ်ဖို့ရေးကြည့်မှန်ပါဗျာရှင်းမလားရှင်းပါဘူး။ဩဥပဒနာညာတည်တဲ့ဒိဋ္ဌိ၃မျိုးကိုခွာနိုင်ပါကလား။မှန်ပါဘူး။ဥစ္စာရင်ဥပဒနာညာကဘာတဲ့ဒိဋ္ဌိ၃မျိုးခွာနိုင်ပါလား။သင်္ခါရတရားမြင်လုံးကဘာတွေခွာရုံ။ဥစ္စာရင်ခွာပါလား။ကောင်းပြီပြတ်တာလေပြတ်သွားပြန်တယ်လို့ဥပဒနာညာကလည်းသိလိုက်ပြန်တော့။သတ္တရာဒိဋ္ဌိခွာပါလား။သတ္တရာဒိဋ္ဌိနဲ့အတ္တရာဒိဋ္ဌိ။အတ္တဒိဋ္ဌိသက္ကာဒိဋ္ဌိနော်။ဒါတွေအကုန်ခွာပါတယ်။မှန်ပါဘူး။ရှင်းမလားဒါဖြင့်ဒကာဓမ္မတို့ဒီညာဒိဋ္ဌိသတ္တဉာဏ်တသက်ပဲဒီဥပါဒနာညာပါပါလိမ့်ဒိဋ္ဌိသတ္တဉာဏ်လို့ဒကာဓမ္မတွေသေသေးချာချာပိုင်ပိုင်နေနေယနေ့သိရပါတယ်ဩဥပါဒနာရှုဥပါဒနာကျုပ်တော်ရှုတော်ရှုနာပဲဘာမှမမြင်သေးဘူးဟာဘာမှမမြင်မြင်စိတ်တပြစ်တာလေးတွေမရှိဘူးမရှိဘူးသိရင်တော်ပြီနိရောဓနာမှာအပယ်လားကြောင့်ဖြစ်တဲ့ဒိဋ္ဌိကတော့ပြုတ်နေပြီဘာကြ။ဒိဋ္ဌိကတော့ဖြင့်ရုပ်နေပြီဆိုတဲ့ကဒီပုဂ္ဂိုလ်တွန်းချအပေကိုမတော်ဘူး။ဟုတ်ပါဘူး။ဘာကြ။ဒိဋ္ဌိရှိမှအပေသွားတာကို။ဥပမာမယ်စဉ်းစားကြည့်ပါ။တဏှာလုတဲ့ပုဂ္ဂိုလ်ဟာငါစားဖို့ဒိဋ္ဌိရလား။မှန်ပါဘူး။ဥက္ကမဘာလား။ဒိဋ္ဌိရပါဗျာ။ဟုတ်ကူလား။အဲဒါကလိန်နေတဲ့ပုဂ္ဂိုလ်လဲဘယ်နဲ့ကြောင့်လိန်ပြည့်လိန်ပြည့်ကြလားဦးမြတ်ပြည့်စီယူပြပါလိမ့်မလို့ဆိုတော့ငါဖို့ဖို့နာရှာဖို့ဒိဋ္ဌိကကြီးလာတယ်ဘယ်ကလာလဲဒိဋ္ဌိကကြီးလာတာပဲဆိုတဲ့ဥစ္စာဒကာဓမ္မတို့အကုသို့ဟူသွေးရေတော့မြင်ဒိဋ္ဌိမှန်ပါဘူးဘယ်နဲ့ဆိုကြအကုသို့ဟူသွေးရေတော့မြင်ဒိဋ္ဌိမှာတော့ရှိသေးရဲ့မရှိပါဘူးဒါဖြင့်ဒကာဓမ္မတို့ဝိပဿနာမရှိတဲ့ပုဂ္ဂိုလ်ဟာသင်္ခါရတရားပြတ်တာကိုလည်းမမြင်ပရိစ္ဆေသမုပ္ပါဒ်အစကိုလည်းကိုယ်ကမမိလိုက်ဆိုလို့ရှိရင်ဖြင့်ဥပါဒေဘယ်နဲ့လုံးမဒိဋ္ဌိမပြုတ်ပြုတ်ပါဗျာပရိစ္ဆေသမုပ္ပါဒ်လို့မသိလို့လည်းမပြုတ်ဘူးပြုတ်ပါဗျာသင်္ခါရတရားပြတ်တာမသိလို့လည်းပြုတ်ပါဗျာဒါဖြင့်ဝိပဿနာညာအလုတ်တည်ဒကာဓမ္မတို့ဝိပဿနာရှုရတာဒီကားလို့ဆိုရင်ဘယ်ကျိုးမှလဲဆိုလို့ဆိုအပယ်လေးပါးတကားပိဋ္တပွင့်တတ်ပွင့်နေတဲ့ဒိဋ္ဌိသနေတာသာမှတ်ပြီဝိပဿနာရှုတာပါပါလိမ့်အဲအပယ်လေးပါးတကားပွင့်နေတဲ့ဒိဋ္ဌိသနေတာအော်ကျုပ်ကဥပက္ခနာကလုံနေရတယ်ဘာမှကျေးဇူးမရှိသေးဘူးလို့များဘယ်ကကလာမှမောင်းမိလိုက်ပါနဲ့မှန်ပါဗျာဒိဋ္ဌိသနေတာခရီးပေါက်နေတယ်လို့အောင်မရမှန်ပါဗျာသဘောကျမှန်ပါဗျာဒါပြန်ဥပက္ခနာသမားဒိဋ္ဌိဟာဒကာဓမ္မတို့သာသနာတွင်မှန်စဉ်းစားကြည့်တော့မှဒိဋ္ဌိကိလေသာကိုသိချနိုင်တာပဲမှန်ပါဗျာဘယ်နဲ့ဆိုကြအောင်ဒိဋ္ဌိကိလေသာ
ဒါပြန်နေပြီကိလေသာနိုင်တဲ့ဖြင့်ဒိဋ္ဌိနဲ့တွဲနေတဲ့ငါရှိလို့ငါဥစ္စာဆိုတဲ့တဏှာလည်းရောပါပြီသိသွားတယ်မှန်ပါဘူးမသိဘူးလားသိပါရဲ့ဒါပြန်ဥက္ကမေဒီနေ့အတွက်မှာအလွန်ကြီးစုများပါဘူးမှန်ပါဘူးဒါပြန်ဥပဒနာသမားရိဋ္ဌိဒီဒကာရမတို့ပုံနာမသမားရိဋ္ဌိဟာဘယ်လိုဒီအောင်ကျေးဇူးများကြုံဆိုလို့ရှိရင်ဖြင့်အပယ်လေးပါးကြာစေတတ်တယ်ခင်ဗျားတို့ဝန်ထဲမှာတပ်ပန်းတ
ြီးဆုံးပဲမှန်ပါပါအဲ့ဒီဒိဋ္ဌိအမိုင်မှာရှင်နေနေလို့အောင်းမိပါမှန်ပါဒါပြန်ပဏိတတဲ့ဝင်လာမှန်ပါတပည့်ကြပါရှင်းပြီနော်ရှင်းပါကဲနောက်ထပ်မှာဆက်ကြပါဘာ